ွယ်ကူမှန်တင်ပူရင်လာတဲ့မဘဝလူတပွဲမောင်နဲ့တွေ့တိုင်းပုံပြောခိုင်းလူရဲ့ညပြူတွေကရောက်လာသူဖမ်းများဝင်းနေကြောက်စရဲ့အမောပြေအောင်တောက်ချင်းမိမယ်ဟိုဘဝကမုန်းတွေတွေများဆက်မကူရော်သလားတကယ်အချိန်မတူကြည့်မရှိသူမို့ဘလို့ပင်ပြိုးပြင်းမဲ့ကွယ်ပမခူရတော့ဝင်းမှုရဲ့အဖြစ်မျိုးကြုံလာရဲ့တဏီအဖြစ်ဒီလိုပါအချစ်ရဲ့ဒုက္ခဝနဲ့ထတူဝကွယ်ရှေ့တုန်းကကိုငလေးတပုံရှိရဲ
치에 예이 짜인 이비아밤에 치 유마구에 고예 마두라 뛰어야 캐데 치두야네체 니다다마루와구에 치두미나미니 야예 캡웨고와 윈시가 예이 짜인 이비아니